다지 레바네 대셔 다지 레바에 바로래 필라 하더너 짜불라 다지 레바네 필라래 너 아부에 레에 예에 미지에 뿌빠빠마 뻑괴라는 거만 루피와 영나 아구 아이리 다지 레바 디네 카디 뿌바오네라 티드이네라 티드이네레 레에 예에 꼬예 아부에 뿌바오네로 실람시우다 아니나 티드이네라 아빠 꼴로 루로마 피를 루로 떼자르노 카나 메길레 롱나리 재판도 바로노 아나우단도 봐서 카나 너 빡꼴로 루로마 피 루리 명냐사 대람데라 떼다 아떼서 아요가 뭐 디야리 파우실레데 카마니 빡꼴로 피라네 피나이라 디네카리 아이리 다지레바 뿜마와 빡고마 루피라 떼야냐မရှိအဲ့လိုဆိုရင်ကဲမြောက်ကနေဖြစ်နိုင်လားမြောက်ကနေဖြစ်နိုင်လားမဖြစ်နိုင်ဘူးเนาะမြောက်ကမြောက်ပဲမြောက်တဲ့လူနဲ့တခြားစီအဲ့လိုဆိုတော့တရားတော်ထဲမှာကလူကိုမြင်ဖို့နဲ့ဖန်ဆင်းတယ်တဲ့ယုံလားယုံတယ်ဘာလို့ယုံတာဘာလို့ယုံလဲသူများပြောတဲ့ယုံစရာလားလူကမျိုးနဲ့ဖြစ်လို့ဘာလို့ယုံတာလဲကဲကျွန်တော်ပြောပြမယ်เนาะโอเคခရရဲ့တရားတော်တွေဘယ်တော့ခါမှမှန်မှားတဲ့အရာဖြစ်เนาะတရားတော်ထဲမှာဖခင်ကသူဟောထားတာလူကိုမြင်ဖို့နဲ့ဖန်ဆင်းတာအတိအကျဖော်ပြတာအဲ့ဒါဘာလို့ဆိုလူကိုမြင်ဖို့နဲ့ဖန်ဆင်း၍တဲ့သူရဲ့နှာခေါင်းတွေကိုဇီဝအတက်မှုတ်တော်မူသည်လူတွေအသက်ရှင်တော့တတ်သွားဖြစ်လေ၏เนาะโอเคအဲ့လိုဆိုတော့လူကိုမြင်ဖို့နဲ့ဖန်ဆင်းတဲ့ဖြစ်နိုင်မဖြစ်နိုင်စဉ်းစားเนาะအတေရှာစဉ်းစားရဟုတ်တယ်လားမဟုတ်နိုင်လားစဉ်းစားဖို့အရေးကြီးတယ်သူများပြောတဲ့ယုံဖို့မှမဟုတ်တာဒီအကြောင်းအရာကိုလည်းကျွန်တော်ပြောပြမယ်အတိတ်ကာလကတိတ်ပါမယ်ရှိစေတုတ်ကပဲရှိတယောက်ကသူကကွန်မြူနတီဖြစ်တဲ့ကကျတော့လူကိုမြင်ဖို့အဖြစ်ဖန်ဆင်းတယ်ဆိုတာလုံးဝမဟုတ်ကြောင်းငါတစ်ပြောက်စားကဘာကိုကြီးညာခဲ့တာကဘာကိုပြောပြခဲ့တာသူကကွန်မြူနတီတမဖျမ်းမဲ့ပါလားအဲ့ဒါကျတော့ဘာလို့လဲဆိုရင်လူကိုမြင်ဖို့အဖြစ်လုံးဝဖန်ဆင်းတာမဟုတ်ကြောင်းငါတက်တယ်ပြမယ်နော်ကိစ္စကြည့်အောင်ကျွန်တော်နားလည်ဖို့အရေးကြီးတယ်အဲ့ဒါကြတော့ပိဋကမယာရှိကသူဘာလို့လဲသူ့ရဲ့ဓာတ်ပေါင်းခန်းထဲမှာလူတွေအတားလောင်းကိုလိထုတ်ပြီးမှဖန်မတော်နဲ့ထည့်ထားလိုက်နေပေါင်းကြလာရစ်နေကြတော့ဒီအတားတုံးကရွှေလည်းမပြတော့ငွေလည်းမပြတော့ပုံပွားမှမေမေအဝိပြန်မှမေမေမြေကြီးခဲမဲ့ကြတာဟာကလည်းသူမချင်တတ်တယ်ဘူးစနာကြည့်တယ်ကိုင်းကြည့်တယ်ဟာမြေကြီးပဲမချင်တတ်တယ်အဲ့ဒါဘာလို့လဲကြည့်လားမြေကြီးကိုစမ်းတယ်မြေကြီးကိုစမ်းတဲ့ခါမှာအခုကျွန်တော်ကျောင်းနေတဲ့ကျွန်တော်ကျောင်းသူကျောင်းသားတွေတိလိုက်နော်ကျွန်တော် chemistry လို့ physics တို့မှာကျွန်တော်တင်းတဲ့သင်ခန်းစာတွေနော်အဲ့မှာတွေပါပြီးတာအဲ့လိုဆိုဒီမြေကြီးမှာဓာတ်ကြီးဘယ်လောက်ရှိဓာတ်ကြီးဘယ်လောက်ရှိမြေကြီးထဲမှာနော်ခြုံပြောလိုက်တဲ့ခါကျတော့ကျွန်တော်ကကဘာမှာဓာတ်ကြီး၄ပါးရှိလားမရှိလားရှိတယ်အဲ့ဒါကြောင့်ဘထွေဆိုတဲ့မြေကြီးမှာရှိတဲ့ဓာတ်ဘယ်လောက်ရှိဘထွေဆိုတဲ့မြေကြီးဓာတ်မှာဘယ်လောက်ရှိလဲဓာတ်အကြောင်းနဲ့ဘူးတဲ့လူလေးကျောင်းနဲ့ကင်းကွာလာကြာတော့မေးโอเคကျွန်တော်စာအုပ်ဖတ်တဲ့လူတွေကျွန်တော်နော်ဒီကျမရေးစာဆောင်နဲ့ဖတ်တဲ့လူတော့ဒါတိရနော်အခုကျွန်တော်ဆေးဝါးတွေစားတဲ့ကောင်အဲ့ဒီဆေးဝါးတွေကစားအဲ့ဒီဓာတ်တွေအကုန်ပါပြီးသားနော်ဒါပါတဲ့နော်ဒါပါတဲ့ဘာသာတန်တာနော်ဆိုရဲအရာတွေနော်ဒါကဗီတာမင်စီဆိုရဲအရာတွေပါပြီးသားနော်အဲ့လိုဆိုတော့မြေကြီးမှာဓာတ်ကြီး16မျိုးရှိဘယ်လောက်ရှိလဲမှတ်ထားတော့မြေကြီးမှာဓာတ်ကြီးဘယ်လောက်ရှိလဲ16မျိုးအဲ့ဒီဓာတ်ကိုပြန်ခွဲထုတ်ပြီးမှအတမ်မိုလီကြီးတွေပြန်ခွဲထုတ်တဲ့ခါမှာဘယ်လောက်ရှိလဲ96မျိုးအဲ့ကြောင့်ဒီချက်ပြန်ခွဲစိတ်လိုက်ရင်ပြန်ရတယ်နော်အများကြီးအတမ်မိုလီကြီးနော်အဲ့ဒီကိုအများကြီးပြန်ရဒါကြီးစိတ်အဲ့တော့ပြန်ခွဲဘယ်လောက်လဲ96မျိုးနော်96မျိုးအမြင့်ကြီးတော့တူတိသွားတယ်နော်သူစမ်းတတ်တယ်ဆိုတော့သူမတိလို့စမ်းတတ်တာမဟုတ်သူရဲ့ရှေ့သိမ္မာပညာရှင်နဲ့စမ်းတတ်ပြီးသားကိုပို၍တေချောင်သူထပ်စမ်းတတ်တယ်အဲ့တော့
အခုမြေကြီးမှာဓာတ်ကြီး16မျိုးအဲ့ဒါထပ်ခွဲ96မျိုးရှိအဲ့ကတော့မြေကြီးဓာတ်တော့ရလာပြီဗျအဲ့လို့ဆိုတော့ကဲလူသားရဲ့ဓာတ်ဘယ်လောက်ရှိလူခန္ဓာမှာရှိတဲ့ဓာတ်အခုကျွန်တော်အမြင်နဲ့စားနေရလေနော်ဟုတ်စေဆေးဝါးတွေစားအဲ့မှာတွေဓာတ်ရဲ့အမျိုးနာမည်တွေအများကြီးပါနော်အများကြီးပါလူသားမှာဓာတ်ဘယ်လောက်ရှိ16နောက်တော့အဲ့တော့ထပ်ခွဲတိကျလားမသိတော့ကျွန်တော်ဒီခန္ဓာကိုဘော်ရီမှာလေခန္ဓာမှာဓာတ်96မျိုးရှိစွာကြားဘူးလားလိမ့်တာပဲအဲ့ဒါမကြားဘူးဆိုရင်လိမ့်တာပဲကျွန်တော်ပြောပြမယ်နော်ကျွန်တော်ပြောပြမယ်အမြဲတမ်းကျွန်တော်ဖတ်နေကြမြင်နေကြတွေ့နေကြတတိမထားဥပဒုဒောပဒုဒီ96ပါတော့ယောဂအဖြစ်လို့မပြောဘူးလားအဲ့ဒါဘာကိုပြောတာလဲဒီခန္ဓာမှာရှိတဲ့ဓာတ်အမျိုးအစားကိုပြောတာအဲ့ဒီဓာတ်တစ်ခုကိုချိုးတဲ့လူကမသိလားဘူးလားကျမ်းမိုင်ချိုးတဲ့မှာအသက်ဆုံးရှုံးရလေအဲ့ဒါပြောတာလူမှာဓာတ်ဘယ်လောက်ရှိလဲ96မျိုးဥပဒုဒောပဒုဒီကျွန်တော်ရက်လေဆွန့်ချိုးတဲ့အခါမှာနော်အမြဲတမ်းဖိတ်စာမှာပါလားမဟုတ်လားပါတယ်ဥပဒုဒောဒီ96ပါတော့ယောဂအဖြစ်ဆိုအဲ့ယောဂအမျိုးအမည်ကိုပြောတာမဟုတ်ဓာတ်ကိုပြောတာခန္ဓာကိုယ်မှာဓာတ်ဘယ်လောက်ရှိလဲမတိတဲ့တောင်ပေါ်အဖွားကဟိုးမြို့ကြီးရောက်လာကြအိမ်နီးနားချင်းကြီးဆုံးတဲ့ခါကျတော့အဲ့ဒီရက်လေဖိတ်စာရောက်လာခါကျတော့သူဖတ်ကြည့်တယ်တော်ပြ96ပါတော့ယောဂအဖြစ်ကိုလေးသူမကြည့်ဟာယောဂတလောက်တော့များယောဂရေ96မျိုးခင်းနေအဲ့ဒါကခန္ဓာကိုယ်မှာရှိတဲ့ဓာတ်တွေပြောတာအဲ့ဒီဓာတ်တွေတစ်ခုချင်းဥပမာပြကျွန်တော်နော်အခုကျွန်တော်ဆိုရင်လုံခဲ့တဲ့ပတ်မှတွေတွင်းနေယူစိတ်မှုကြောင့်တန်ဓာတ်အားနေတယ်ကဲအခုကျွန်တော်တန်လို့ပြောတဲ့အခါမှာဆိုကျွန်တော်ကဆိုမာတဲ့တန်မဲ့ဒီကလေးခန္ဓာကိုယ်မှာတန်ဓာတ်ရှိလားရှိရဲ့အခုကျွန်တော်တန်ဓာတ်တွေစားနေရတာအဲ့ဒါကြောင့်အားနေကကျွန်တော်ဘာလို့လဲဒီလားခုခန္ဓာအားကောင်းအောင်လို့ဆိုရင်အားစေနဲ့ဗီတာမင်စီစားရအဲ့ဒါကျွန်တော်အခုဘာစားလဲဒီလားကျွန်တော်ခေါင်းလုံးကတော့လည်းကျွန်တော်တက်လာကြတယ်ကိုစိုးရတွေပါလာတော့ပြောတော့ကျွန်တော်တူကိုစိုးခေါင်းဒီနော်ဟင်းတို့ရွက်ရဲ့ကိုစိုးရရဲ့ဒီဘိုင်းကောင်းတယ်လို့ကျွန်တော်တူပြောတော့တူဒီ touch မှာထားဘာသာအဲ့ဒီကိုစိုးရဒီဟင်းတို့ရွက်မှာနေဘာတတ်ပါလဲတန်တအပြည့်ဝပါတန်တအပြည့်ဝပါအဲ့လိုဆိုတော့ဒီဆေးကြောင်းတက်တယ်လူရောက်တာနော်ဆေးတောက်တာယူတဲ့လူရောက်သူတို့ဟာမှတ်လို့လွယ်အောင်ကိုစိုးရစားတာတို့အချင်းစားတာတို့မပြောတော့ဟဲ့မင်းဒီနေ့ဘာစားခဲ့လဲဘာဟင်းစားခဲ့လဲလို့ပြောတယ်ကမှာငါတန်တာစားခဲ့တယ်ငါဗီတာမင်စီစားခဲ့တယ်ဗီတာမင် A စားခဲ့တယ်ပေါ့နော်အဲ့မျိုးတွေသူတို့ပြောကြဒါဆိုသူတို့ကဆေးဝါးတင်တဲ့ကကြသူတို့မှတ်လို့ရအောင်သူတို့အဲ့မျိုးတုံးလုံးကြအခုကျွန်တော်လည်းနေ့ရက်စနေဒီခန္ဓာကိုယ်ကမြေကြီးကနေမြေဘုတ်ကနေဖန်ဆင်းခြင်းခံရတော့ခန္ဓာကိုယ်ဖြစ်တော့ကြောင့်ဒီခန္ဓာကိုယ်အတွက်မြေကြီးကနေထွက်တဲ့အစာအာဟာရအဖြစ်ဘာလို့ရလဲအားဖြည့်ရစားပေးရဘာလို့လဲဓာတ်တူလားမတူလားဓာတ်မဖြည့်ပေးရအောင်လားဖြည့်ပေးရတာဖြည့်ပေးရဒါကြောင့်ဒီခန္ဓာကိုယ်မြေမုံနဲ့မဖန်ဆင်းဘူးဆိုရင်မြေကြီးကနေထွက်တဲ့အစာတခုမှမြင်မစားနဲ့နေနိုင်လားနေလို့ရလားမရဘူးအဲ့တော့မြေကြီးကနေထွက်တဲ့အချိုအချင်းအငါအစစိတ်အကုန်လုံးစားအောင်စားလားစားရတယ်အဲ့တော့တမတော့ဘာပြောလို့ဆိုရင်တမတော့မိုးတွင်းမှာအခါတဲ့နှွေးမှာအချိုးတဲ့ဆောင်းမှာအချင်းတဲ့ဒါအရန်ခန္ဓာမှာလိုအပ်တဲ့ဓာတ်တွေနော်မိုးမှာအခါနှွေးမှာအချိုးဆောင်းမှာအချင်းလို့ပြောတာဒါခန္ဓာကမှာပို၍များဖြည့်ပေးရမယ်အရာဒါကြောင့်ဒီကျွေးအတက်တမှာဒီခန္ဓာကိုယ်ရဲ့မြေမုံနဲ့ဖန်ဆင်းတော့ကြောင့်ဒီခန္ဓာကိုယ်ကိုမြေကြီးကနေထွက်တဲ့အစာအာဟာရအပြင်အားမဖြစ်ရဘူးလားဓာတ်ပြန်မဖြစ်ရဘူးလားအဲ့ဒါလို့ဆိုရင်ဒီခန္ဓာကိုယ်ကိုမြေမုံနဲ့မဖန်ဆင်းဘူးဆိုတာဘယ်လိုညင်းလို့ရလားမရဘုရား